အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိငါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနီကိုရက်တစ်ပတ်စာတဲတော်ပြီးနေဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကျွန်တော်တို့ရဲ့မင်းသိငါ channel လေးကိုလည်း subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ဒီနေ့မင်းတွေနေမွေးသူအားလုံးမင်္ဂလာပါအားလုံးပဲ2024ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတွင်းကာလမှာရပိုင်권နေလက်ဝယ်ပြန်ရမယ်အခက်အခဲအလုံးကိုကျော်လွှားနိုင်မယ်ရပ်တန့်ထားတဲ့လူတွေပြန်လဲစတင်ဆောင်ရွက်နိုင်မယ်ရင်းနှီးသူများနဲ့စကားများရတတ်တယ်အရဝေးကိစ္စနိုင်ငံခြားခီးကိစ္စအဆင်ပြေမယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်ငွေရေးကြေးကိစ္စအဆင်ပြေမယ်အခြေရေးမှာရန်နောက်ဆက်တည်နဲ့ကြုံတတ်တယ်အလုပ်ကိစ္စမှာအခက်အခဲကြားကတိုးတက်မယ်22ရက်နေ့မှာကောင်းသောပြောင်းလဲမှုနဲ့တိုးတက်မှုတွေရှိမယ်23ရက်နေ့လုံသမျှကြံစည်သမျှအဆင်ပြေမယ်23ရက်နေ့ည17:55 နေ24ရက်နေ့အခု53မိနစ်တွင်ဒနာသိတိနက္ခဆန်းရှင်တယ်အဲ့ဒီရက်2ရက်တော်တွင်23နဲ့24အခုပြောင်းနေမှာအလုတ်ကြံနေရည်ရွယ်ချက်တွေလုပ်ရင်လုပ်သလောက်အကျိုးရှိတယ်24ရက်နေ့ကလည်းကိုယ့်အတွက်အတော်တန်ကောင်းတဲ့ကံနဲ့တိုးတက်ခြင်းတွေရှိမယ်25ရက်နေ့မှာယံအတိုက်ခံနေနဲ့ရှင်ပြီးလုပ်ရမယ်26ရက်နေ့မှာမတော်တဆထိခိုက်မှုအနေနဲ့ကျဆင်းမယ်။တောင်ရက်ကိုတည်သွားစေအနေရှိတဲ့နေ့12နဲ့10ခွဲကြာသွားလာကျဆင်းရမယ်။29ရက်နေ့မှာခရီးကံကောင်းတဲ့ပစ္စည်းပြောက်တတ်တဲ့အပြောင်းလဲတဲ့တိုးတက်မှုကံပွင့်နဲ့28ရက်နေ့မှာငွေစုလိုက်ဝင်ခြင်းအလုံးချံအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုကြောင်းမယ်။29ရက်နေ့မှာဂတိစကားပြတ်တဲ့သူတွေနဲ့တွေ့တတ်တဲ့စိတ်ပင်ပန်းမယ်30ရက်နေ့ကတော့ထူးခြားတဲ့ကံပြောင်းလဲတဲ့တိုးတက်မှုတွေဖန်တီးနိုင်တယ်31ရက်နေ့မှာရပိုင်권တွေအကုန်လုံးလက်ဝယ်ပြန်ရအကျိုးပေးခြင်းကိုကြုံမယ်တနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့ဇာသပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနံအကျိုးပေးတယ်အဖြူအစိမ့်မိကိုရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါမကြာခဏဆိုသလိုအိမ်ရှိမှစံပုံပြီးကြက်ငှက်သတ္တဝါတို့ကိုအစာကျွေးခြင်းပြုပါကျေးဇူးတင်ပါတယ်ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းတွေရှိတယ်။မူလအရည်ရချက်တွေကိုလက်တွေ့ကောင်းတဲ့ပေါ်ပြီးဘဝတန်လန်းကိုဖန်တီးနိုင်ခွင့်ရှိတယ်။ချက်ချင်းဆုံးဖြတ်ပြီးရှေတိုလောကခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိနိုင်ပါတယ်။22ရက်နေ့မှာရပိုင်권နေပြန်လဲတောင်းဆိုနိုင်တယ်။ရက်တန်တဲ့လူတွေလောကနိုင်တယ်။23ရက်နေ့မှာသွားရင်စိတ်မနှံ့တဲ့သူတွေကိုတွေ့ရင်တော့အဲ့ဒီနေ့ကိုယ်တွေ့ကောင်းပြီထူးခြားတဲ့ကံမြတ်မှမကိုရနိုင်တယ်24ရက်နေ့မှာထူးခြားတဲ့ရပိုင်권တွေလက်ဝယ်ပြန်ရမယ်အခက်ခဲတွေကြားတဲ့ကထိုးပေါက်ပြီးတော့တိုးတက်ခြင်းကိုကြုံနိုင်တယ်24ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကံမြတ်မှခြင်းတွေကိုရရှိနိုင်တယ်25ရက်နေ့မှာအပြောင်းလဲတွေရဲ့နောက်ွယ်ရတိုးတက်ခြင်းရဲ့နှစ်သာရကိုဖန်တီးရယူနိုင်တယ်။26ရက်နေ့မှာမတော်တဆထိခိုက်မှုအနေကိုဂရုဆက်ရပါလိမ့်မယ်။တောင်ရက်ကိုတည်သွားစဉ်အနေဖြစ်တတ်တဲ့နေ့12နဲ့10ခွဲတွင်သွားလာဂရုဆက်ရမယ်။29ရက်နေ့ကတော့လက်ပွင့်ခြင်း၊ကံပွင့်ခြင်း၊ငွေကြေးကံကောင်းခြင်းအလိုပြည့်စုံခြင်းတွေကိုဖန်တီးနိုင်လိမ့်မယ်။28ရက်နေ့မှာရံများမယ်အတိုက်ခံနေတဲ့ထိတ်တိုက်တွေ့ပြီးမှအဆင်ပြေမယ်
29年了，我已经跟龙安干部啊干，出家做多点目的呢，后面目的够，反正哪里没。30年了，我已经给啥龙安给啥的，上月十日没，都在第二年嘛，开开的批了批些批了，庐山那西的面，后面龙安那的内滩的多点点干的包办的，加大不里的不土的，俺的没土的，刚就批的。 这年来呢，造价呢，维度名叫“谁闹谁的”，是没？都俺看个那呢，就别的，啊，比如像美国人、南美人那个装备了，俄罗斯也给啥名？上海那买的，这月新这月高，没那大便宜了，罗南上啊，俄罗斯也给啥名？罗干嘛？结束点嘛？一个呢，维度啊，都没个了吧？ ၂零二三年过呢，就来了23年的，都在第二年对嘛？不话表里的事，基本就在这上面来的。七千上边比许多楼在这街上身边呗。旁边的家，西城西门跟前的路，路么撇铺，尤其上边的街上呢，啊，土周边的街呢，屋地在表面楼来的街上啊，土包多在大个角面。23年呢，楼怎么样？家是怎么样？后面没？ 那十多年里嘛，啊，再看你呢，太太对比嘛，陆续也变少没。那十六年里嘛，啊，老街上、外街街上、上月木、新片没。那十二年里嘛，新片木嘛怎么样？后面没，可以介绍后面木的，旧没。那十七年里，前面没再看，后面没，没多少是二年片在的。到一个地段时间，现在的那十二年的，但那国家啊，多了有三样没。 那十九年里嘛，没水缸的对面，苏帮龙安周边面那些些年，啊，也为了工作的电视干部中央面，没庙里面抓来的去啊，就是里面。那十九年里嘛，我这个老百姓呢，下半个变样，当前年里下面嘛，马南的来对关面，样样闹里面。当前年里，啊，将安岳、啊，老干、高年呢，都在请我叫面。这年来呢，应该呢，不土呢，没土呢。 高就别比了，这两个女人十年内没对的都看别了没，这空哥个呢就别了，啊，花样、礼貌样，弄那样的个都别了，啊，都需要给啥上面吧？啊，花样版本不要得，罗亚首长、首长片没，结束的嘛。不出那没得，阿龙，明个了吧？ 那场那些那个呢，就来了那些那些年呢，都在第二年多对嘛。明明罗大姐以为这天阿龙身边要上面来呢，我已经感觉不外多带钱呢，后面几年对，他土高呢干了别的，屋里也难叫得少，还带看些没，比嘛身边都干饱没。那些年呢嘛，还别人想阿龙个叫来呢没。 明明罗大姐别说这个叫没，那三当年的嘛，现在是比罗阿没，没拿到别人再看你那叫，那三六年的嘛，苏帮龙安周边没没刚水刚脱过牙没，不玩多点没，那三二年的嘛，也为那十三比罗带罗带，周边间多带钱的些，那三七年的嘛，为这老老板刚刚没，还再看阿龙个叫罗奶奶。 大表妹，你十年来呢，这难怪对嘛？到业务的多些，俺也晓得的。那些过年的嘛咯，啊，边上家的南坡妹，我已经给啥龙安给啥身边妹。那些十一年嘛，下半个月的押金，啊，老干干干净，不话多带钱呢，干面嘛钱的些妹。那些过年的嘛，啊，老那么有的边呢，在老干后面多妹，啊，开开转转来妹。 也为俺的工作的电视个讲没，当然人呢，龙总刚刚呢，一万家面前呢，不话多带钱些没。当然，第二年嘛，售票钱钱嘛比许多老干净安尼，啊，路边钱呢，不话多带钱，侬也那咋大个讲没？这年来呢，造价呢，应该呢，每度的讲究别的，加大不的呢，十年呢，每度的都看别的的，巧。 你空个那里就别的，啊，别样板样，弄那样的，卫生都随便了，都是要给啥上元吧。
Pan yang nizi dibuat pihak tu bilu ya sudah mah sudah biar tua balik me, Yesus temar. Jadi apa ni ni mesti alau mengelaba. Natau nasi ni, jualai lah nasi Lanjang hong tu kuku jepi tiku tuaya lime. Kau lalu dah duduk baga, mana duduk piame? Anaga masih ulo tiada lalu. Siapa bama? Si ni le surau berdua mempiane ni lalu kuku top hopi seto lokai tuan lime. Siapa mu mazmiya amye me? Bawa tsecho tu teme. Si macam amye me? Ya ya gu sade ya de nita si me. Logan Moody ma, Turbane Mature, Dweedy, Pony me, Segu Shidala, Yet in a loba. A Yanko than a lame, a Taikan in a Shibi Loche lame, Loyale, Omyame. Nasani Yaniaro, Yathana, Namu, Tate Dweed at day. Thorn Lazi, Sig with the Nasin in a dream, Turujaja Kaunekan in Nagapuentwam. Nasa Loyania. Lautan yang tumbal me, turu jaja kan kau ni ne, dote cingu cium me, nasi liye ni ma, jatuh ni lude biasa de ni ne, kau no dries kan cium me, mesui kau kuni ya me, nasi ngaya ni ma, kiri ke sah simpi me, ayah wya kau no setui ya, sautu lesang ya ni me, pada ini saut pi ni me, ni macam kau ni, nasi caya ni ma. Jangan ini netui me, mana netui kongkuan? Matur sana ni oleh Yusa ya me, tau ya kau di tuan saya ni silat eh. Ni selain ini tenai gue jah doala Yusa. Nasak kau ni ya, jangan cumi ma awam ya, beluai dulu miao. Jangan peti pegai le pi me, pi pi le turu caca awam ya me. Nasak si ni ya, mieyi Yusi le ni, acang tu kujau, mieyi jali me, wanda lu pi balik me. Wanai liru mempunyai. Nasa kau yang ni mah, biasa nak nampu aku, tapi yang ni teh pihsi bi sebiji tua lima, ya ya amir lima. Tahun yang ni mah, show lima teni ama, ni kongan ni cama, mesui kau kuni ya bi, lalu sebiji tua lima. Tahun dia ni mah, kekejaga coba bi, kalau danja sengan tarik loko, sejuk lokai sebiji tua lima. Tanya ni, tawar ni, seni ni, mui tu ni, kaujo pilih. Tanya ni, bodoh mui tu ni, toka pilih me. Tiada kogana ni, cuci pilih. Anjau yang, apa yang, migo yang, nak kau pilih. Alusi yang kesa, sambil pa. Tawala si, tu de, luka bokor de, luka pilih pa. Tujuh hari kali, jalan balik me. Jesus temar. Tawjane mewu, alo, mengelaba. Natau nasi lego ne, jualai la nasi ni ya ni ya ni, tawzet ya ni, tawdwe ma. Udi je piao bi loke jenu ye, kando cugu ya me. Cacing sumpya bi, sedo loke ye, tujade kante langu pome. Ayawine sasa bi lode lo cobe me, mimi lola je jiwa jadi ne, seisana digo. Letui caca kau teh popi lo, awamnya dote teh kanggo pome. Kau bayi jadi jene, bawa dote muko yasi pi. Mula ni thar ni, pome ni cini dite ko, pandi yasi ni ne kani pome. Siapa yang ni piaya me, caca muka demya, asimpi al sawe ni le me. Nasa ni ya ni ya, atai kani jari dote muko pandi yasi cobe jengo cok. Nasa tau ya ni. Mengangsui kang cakup yaje bawa dua tercengok cium. Nasi liye ni ma, sebiar mukadmiya amye me, turbari nadmiya tanglo naine. Nasi ngaye ni ma, kripya de duri ne tuwe me, janda kene ne teda tuwe me, lu yang tanglo me yau, lu mewah lo cobi le. Nasi cawye ni ya, sebiar me, kangkang me, lu ya biso me, tapi me, nge serai ne tanai gue tuwe, ni cemai ni ma be. Matursa ni agusaya me, tawya kuti tuasya ni agusaya me. Nase, konya ni ma, cecen sumpya bishe tu loga ina jopi le. Lumiokwe jopi jine bawa dote cengun cok. Nase, siya ni ma,
ဝေဝင်းကိုဝင်မယ်ပုံမှန်မဟုတ်တဲ့ဝေဝင်းခြင်းနဲ့ရရှိလိမ့်မယ်29ရက်နေ့မှာသူတပားကြောင့်ကိုရွယ်ချက်နှောင့်နှေးပြက်ရွေးမယ်ရင်းနှီးသူတွေနဲ့လည်းစကားမရတဲ့30ရက်နေ့လုံးသမျှအစဉ်ပြေတိုးတက်သွားမယ်အရာရာအစဉ်ပြေခြင်းနဲ့ဘဝတက်လန်းပွင့်မယ်31ရက်နေ့မှာဝေချေးကိစ္စလုပ်ငန်းကိစ္စပြောဆိုမှုမှန်သမျှအစဉ်ပြေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုကြုံမယ်တနေ့ကနေသောကြစနေမွေးသူတွေကောင်းကျိုးပေးမယ်တနင်္လာကြာသာပရိမွေးသူတွေဒုက္ခပေးလိမ့်မယ်နှစ်ခုကိုကနံကျိုးပေးတယ်အဖြူစိမ့်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စတွေကိုဆောင်ရွက်ခြင်းဖြင့်တိုးတက်မယ်ကောင်းသောကံကြမ္မာများရစေရန်အိမ်မှာရှိနေတဲ့ဝါတူအဟောင်းတစ်စုံကိုစွန့်ပြစ်လိုက်ပါအညာကင်းပြီးကောင်းခြင်းကံတွေချက်ချင်းထွန်းလာပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇူလိုင်လ22ရက်နေ့ကနေ31ရက်နေ့အတော်တွင်ကာလဟာရန်တိုက်ခံနေကြတဲ့ဖြတ်သန်းပြီးမှအလိုပြည့်စုံမယ်ကိုမူလစီစဉ်ထားတဲ့လက်တွေ့ကြမယ်ကတိပြည့်တဲ့သူတွေနဲ့တွေ့မယ်စကားမတီတဲ့သူတွေနဲ့တွေ့မယ်စမ်းဖွဲ့မယ်လူချစ်လူကင်လည်းပေါ်တယ်ကိုကိစ္စမို့ပဲသူတစ်ပါးကိစ္စတွေကိုလည်းလောက်ခံနေရလိမ့်မယ်ဒီကာလအတွင်းငွေရမယ့်လူတွေကိုမလုံးဖြစ်ပဲနဲ့ငွေမရပဲနဲ့ကိုကအိတ်ထက်ဆက်ရတဲ့လူတွေကိုပို့ပြီးတော့ဦးစားပေးလုပ်နေရတာကိုလည်းခြုံတတ်တယ်။ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလုပ်ကင်ခြင်းတွေရဲ့အနှစ်သာရကိုရစဉ်းစားရင်ကိုလုံးလွဲသွားမှာပဲ။20နှစ်နေ့ရံများတဲ့နေ့တိုက်ခတ်များတဲ့နေ့စိတ်ပင်ပန်းမယ်။ရာရာသတိရှိရမယ်။23ရက်နေ့မှာပေါ်လာတဲ့ခွေရည်တွေကိုလက်တွေ့ဆုံးဖြတ်ပြီးသုံးချ။24ရက်နေ့အဲ့ဒီမှာထူးခြားတဲ့ကံတွေပေါ်လာမယ်။ငွေကြေးကိစ္စလုပ်ငန်းကိစ္စအဆင်ပြေမယ်။အဲ့ဒီသကောင်ရံမှာတနာသိတိနဲ့ခတ်ဆန်းရှင်မွန်တဲသွားလိမ့်မယ်။အဲ့ဒါကျော်သွားပြီး25ရက်နေ့ရောက်တာနဲ့လတ်လာပါကံတွေငွေကြေးကံတွေဖွင့်လာမယ်။25ရက်နေ့မနေ့စောစောမှာအဖြူရောင်ပွင့်ပွင့်ဖျားတင်လိုက်။ထူးခြားတဲ့ကံပွင့်ပြီးတော့ရပိုင်ငွေငွေကြေးရခုရလိမ့်မယ်။26ရက်နေ့ကတော့သိတ်သတိရှိရတယ်။ကောင်းမြောင်တဲ့ဆိုးတယ်လူလေးယောက်တူခီးသွားရင်အန္တရာယ်ရှိတတ်တယ်။အဲ့ဒီမှာတောင်ရောက်ဥတည်သွားစေရတဲ့ဖြစ်တတ်တယ်။နေ့စရနိုင်တဲ့တနိုင်ခွဲတွေအသွာလာကြည့်ဆက်ရမယ်။29ရက်နေ့မှာရီမန်းချက်သစ်နဲ့ရှေတိုလောကန်ချင်းတွေရဲ့ကောင်းသောအကျိုးရဲ့အနှစ်သာရကိုရရှိလိမ့်မယ်။ဒါပေမဲ့စကားမတီးတဲ့သူတွေနဲ့တွေ့တတ်တယ်။28ရက်နေ့မှာအခက်ခဲအလုံးကိုကျော်သွားမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။စူပေါင်းလုပ်ငန်းကျိုးပေးမယ်။29ရက်နေ့မှာခီးကိစ္စအပြောင်းလဲကိစ္စအဆင်ပြေမယ်အရဝေးရကောင်းသောတည်စကားကြုံမယ်29ရက်နေ့ညပိုင်းမှာပစ္စည်းပျောက်တတ်တယ်သွားလာစဉ်ကိုယ်ပစ္စည်းပျောက်ရှာတယ်အထူးဖြင့်တယ်လီဖုန်းနဲ့ပတ်သက်တဲ့ပစ္စည်းတွေပျောက်တတ်တယ်30ရက်နေ့ကတော့အထူးတလည်းကောင်းခြင်းနဲ့တိုးတက်ခြင်းတွေရှိမယ်ငွေကြေးကိစ္စအဆင်ပြေမယ်ပစ္စည်းပျောက်တာကပိုင်းနဲ့ခံရတာဆက်လက်သတိထား31ရက်နေ့မှာတော့အလုံးစုံကောင်းခြင်းနဲ့ရရအစီပြေသောကံတိုးတက်တဲ့ကံတွေရှိပြီးတော့ငွေကြေးလက်လာပါအစီပြေသွားမယ်။ကြာသာပတိနေ့စောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်။ကိုယ်ရှိခွန်ကနန်းနေ့အကျိုးပေးပါလေ။အနီရောင်ချက်သွေးရောင်ပတ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။အနီရောင်ဖဲကျိုးတစားကိုအမွှေးနဲ့သာပြန်ပြီးတော့လူနဲ့ဆောင်ပါ။ရရကောင်းခြင်းကံတွေရပါမယ်။ကျေးဇူးတင်ပါတယ်။Thank you.